ไม่น่ากันอะไรโดนมาเข้ามาไม่ชีเลยแต่ไม่แม่รู้แบบว่าพี่ๆบอกเนาะกูเนี่ยส่วนแทบเป่งเนาะกูว่าประมาณรู้เปล่ามันแทบกูเรียสับปีได้กูเรียนเนี่ยสับเลยเรียสับมึงกูว่ากูไปสับนี่น่าจริงๆเลยแล้วกูว่าจีด้าชีอะจีด้าไอ้จีด้าอยู่จีด้ามามาไหนเราถึงนะมองเบาหรือมาไหนมาเพราะที่เข้ามามายาวไหลเกือบบ่ดีอ่ะอึมชิอ่ะเลยว่ะลาว่ะโอเคสุดแล้วใช่อ่ะใช่อ่ะพอไม่ซ้องเสร็จเฉยๆเลยป่ะเนาะดีไลน์37นี่มาทํามาว่ะครับอืมแต่ก็เยอะแค่จ๋าพี่ดีเฉยๆนี่มาพาไปหมดป่ะเนาะโหตะคอกโหเนมาตะชินตั้วสู่ตรงอ่ะเราดุๆไปตั้วจ่ายเนี่ยตะชินนี่ก็ย้ายผู้สิเด้อ่ะစဉ်းစားနေပုံတော့ไอเดียလေးပါတယ်အဲ့လိုမျိုးပြောတယ်ပြောတော့โอเคย้ายပြီးမယ်လို့အဲ့ဒါဆိုရင်သူကလည်းထပ်ကလည်းย้ายရှင်တယ်ဆိုပြောတယ်အဲ့ဒါနဲ့โอเคย้ายကြမယ်ဆိုပြီးတော့အခုမှဆုံးဖြစ်တာပေါ့เนาะဆုံးဖြစ်ပြီးတော့ย้ายဖြစ်ကြတာဟုတ်အဲ့မို့အဖော်မဲ့ဆောင်းစုတွေကတော့အဲ့လိုမျိုးလေးပေါ့เนาะဒါပေမဲ့ဆောင်းတွင်းရဲ့ဓာတ်ခံကလည်းအဲ့လိုမျိုးအလွမ်းဆွေဓာတ်ခံလေးဆိုတော့သချင်းလေးနဲ့လိုက်မယ်ရာဇီဥတုကလည်းအခုအေးနေတယ်ဆိုတော့တော်တော်တော့ကွက်တီဖြစ်နေမှာပေါ့နော်ဟုတ်တယ်ဟိုအခုတည်းကတော့ပျော်ကတ်တည်းပဲပြီးတယ်ပျော်ကတ်တည်းပဲခုတည်းကပျော်ကတ်တည်းပဲပြီးသေးတယ်ဆိုတော့ left sing ကတော့ဟိုပြောစရာမလိုဒါပေမဲ့ left sing မှာတော့ခတ်တယ်နော်ဟုတ်တယ်ဆက်ကြည့်ရတော့ရိုက်ကြည့်ရပေါ့နော်အဖေတော်တော်ခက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 ်ရဲ့ရန်ကြီးတော့လည်းမခက်ခဲပါဘူးဒါပေမဲ့ဒီခါလေးမခက်ခဲဘူးလို့ထင်နေဟာရခက်ခဲသွားတယ်လည်းရှိရပေါ့နော်အဲ့တော့ဒီမှာတော့ဟိုဒီတချင်းလေးနဲ့လိုက်ပြီးတော့ပဲမှုတင်မယ်အဲခံစားမှုတွေထည့်ပြီးတော့ဒါအကောင်းဆုံးလုပ်သွားမှာပါထဲတော့အခုဆရာပညာယူရတာပါနေဂျီနူးဆရာကြီးအကောင်းဆုံးတော့ရိုက်ထားပါเนาะမနေ့ကလည်းဆရာအေးကြီးပြက်ခံပြီးတော့ထဲတော့မနေ့3နာရီလောက်ထည့်ရဲ့နောက်တိုင်း3နာရီလောက်ကနေစထားပြီ3နာရီခွဲလောက်ကနေเนาะစထွားတယ်မနေ့အစောကြီးရိုက်ထားတယ်ဥရီအများကြီးရဲ့အဓိကစောင်းပါတဲ့သချင်းလေးဖြစ်တဲ့အတွက်လုံးဝစောင်းတွင်ဓာတ်ခံလေးဖြစ်အောင်မြူတွေကျနေအချိန်ကိုကျွန်တော်ရေးရိုက်တယ်အဲ့အချိန်လေးကိုရအောင်လဲသွားပြီးတော့အဲ့လိုမျိုးရိုက်တယ်ပေါ့နော်အေးအေးပြက်ခံပြီးတော့နေဝင်စီးကြလေးလည်းထွက်လာတဲ့ချိန်ကျရင်လည်းတော်တော်လေးကိုပြိတက်တွေလည်းတွေ့ရမှာပါဒီတချင်းလေးကတော့အထက်ကမထွက်ခင်မှာအကို့ကိုဖတ်ထားလာအကို့ကိုဖတ်ထားပြီးတော့ဘသူဖြစ်မလဲပေါ့နော်ဒါပေမဲ့အခုတည်းကတိနေလူလည်းရှိရနော်တချို့တွေကတိနေကြတာဆိုမှထက်တို့ရိုက်ကွင်းပုံလေးပဲတင်ရသေးတယ်အကူထုံးကူကူနဲ့လားဆိုမေးရကြီးလည်းရှိရဆိုတော့ဒါပေမဲ့အဓိကတော့ဟိုပျော်စရာလေးဖြစ်သွားအောင်ရေပေါ့နော် final gift ဒီ special gift လေးတစ်ခုလေးလည်းပေးချင်တယ်ပြီးတော့အကူနဲ့ဆိုတော့သူကထင်ထားကြမှာမဟုတ်ဘူးဆိုတော့လေအဲ့လိုလေးစီစဉ်လေးရှိရပါအကူနဲ့ကြတော့ဒါနေပွဲမှာစဆုံတာနေရဟိုနေဆိုတော့လေထက်တို့ခီးတူတူထွက်တာဟုတ်တယ်ကွာတော့ကဟိုလေးနောက်တူတူစီးရဟုတ်တယ်လေးနဲ့တော့လေးနဲ့တော့ဒီတစ်ဆင့်ကားတစ်ဆင့်ခီးမှာစုံခဲ့ကြတာဆိုတော့လေးရင်းနှီးတော့ပါဘောနော်အဲဆိုတော့ပြီးတော့အကိုရဲ့အပြင်မှာတွေ့တဲ့ချက်အကိုအရင်အရှိတွေ့ရအောင်ဘောနော်တစ်ချက်ကိုတစ်ချက်အရင်အရန်ရှိပြီးထင်တာဘေးနားကတ်လိုက်တော့မှဟုတ်ခုံးလာမယ်ရှိရဲဆိုတော့ဒါပေမဲ့လို့ဘာပဲဖြစ်ဖြစ်ဘောနော်အကိုနဲ့ဆိုရင်တစ်ချက်ပိန်တော့လူကောင်းကြည့်ကြည့်လူကောင်းအကွာအကွာရှိရှိထွက်တာပြအသားဖြူဖြူဆိုတာလေအာဒါဘယ်လိုပြောမလဲအကွာဗမာလို့ပြောတယ်မထက်ကိုရီးယားဆက်ပေးတာလေကိုရီးယားနည်းနည်းဆက်တယ်ဆက်တယ်မကွာကိုပေးဆက်ပေးတာအကွာအရင်လည်းအရင်ရှိအသားလည်းအရင်ဖြူပဲဗမာလို့ပြောနည်းနည်းမယုံကြည်ဘူးလားပြောလိုက်သေးတယ်ပေါ့နော်ခင်နေခင်နေပြီးတော့ဒီကာရက်တာလေးနဲ့လည်းအကူနဲ့အရင်လိုက်တယ်အကူမျက်နှာရဲ့အေးဒီညီညီအေးအေးဆေးဆေးလေးနဲ့စောင်းနှင်းရဲ့ဓာတ်ခံလေးနဲ့ဆိုတော့အရင်လိုက်ဖက်မယ်လို့ထင်တော့အကူညီတောင်းဖြစ်တာပါนี่น่ะจริงๆเลยแล้วกูอ่ะอฉีดัดชื่ออ่ะอฉีดัดไอ้อฉีดัดอยู่อยู่แล้วมันเนี่ยตัวฉีดแล้วอ่ะมันเนี่ยกูแทบฉีดแล้วอ่ะสรุปดิแบบว่าลัฟซิงนี่แหละป่ามั้ยพี่อแท้แล้วก็ได้มั้ยปะเนาะไอ้ลูกนี่ป่ะไอ้คีตัวเนี่ยแท้ก็ตะคายโหอาจารย์ทวินหาล่ะมั้ยเนาะไอ้อะไรพ่นปะปูอ่ะพ่นปะปูอ่ะตลอดก้าวเนี่ยอะตันเนี่ยแหละไล่တယ်สรุปอ่ะแหละก้าวเลยสรุปอ่ะเนี่ยပုံစံဟိုတချင်းကတော့ဟိုအဲ့တုန်းကဟိုခဏပဲနားထောင်လိုက်ကြရတယ်အရင်ဟိုဟာဟိုဒီထဲကဖြစ်ဟိုဇညုံးပုံစံမခေါ်တတ်သေးဘူးပေါ့နော်အဲတခြားတော့နားထောင်ကြီးနည်းနည်းတော့စိတ်ကူးရင်မိရပါအဲ့တုန်းကဒါပေမဲ့အခုကျတော့တခြားလေးသူဒီဇက်ကောင်လေးကိုခေါ်လိုက်တယ်ပေါ့နော်အဲ့တော့ဟိုကောင်းပါတယ်ဒီချင်းလေးလည်းပြိတက်လည်းလက်ခံမယ်လို့ထင်တယ်ကျွန်တော်လည်းဒီ MTV လေးနဲ့အတူထွက်လာမှာဆိုတော့ဒီဆောင်းတွင်းပုံစံမျိုးလေးတွေအလားပါလေးတွေအလွန်ဆွေးလေးတွေအဲ့လိုမျိုးလေးနဲ့ရိုက်ထားတဲ့အတွက်ပရိသတ်တွေကြိုက်မယ်လို့ထင်ပါတယ်။အနည်းကထက်ကိုချိလိုက်တဲ့အခါအမတ်တရားလေးတစ်ခုလာပေါ့ရှိ
ลีเลยลีเลยก็เลยบอกอ้ําหนาวนะมาไหนเราทีน่ะบ่บ่รู้มาไหนเราจะเข้ามาไม่ยอมไหลบ่ดีอ่ะไอ้หมูฉีอ่ะก็ล่วยบาได้ล่วยเลยสรว่าโหหั่นแจญีอ่ะรู้ไอ้หมูฉีวงฉีนี้ตีเลยสรดูฉีอ่ะก็เหมี่ยวไปแล้วแห่อ่ะบางอย่างสรเนาะอศีบีอ่ะวะเนาะอะแล้วลุบว่าแท็กก็เลยไอ้หมูหนีได้อบอนี่ไอ้หมูนี่ฉีอ่ะไลท์ตินเลยไอ้หมูไลท์โหลอ่ะพี่ไปเลยด้วยอย่างนี้แค่ๆก็ไม่ใช่หรอกถ้าแม้บะนะข้าวแล้ว5ข้าวแล้วไม่ใช่ตลอดโมดล่ะตลอดเลยรันไล่อ่ะไอ้กูดีตะชินเนี่ยไลฟ์ผัดไปแท็กอ่ะอเปญมาก็เลยโหยังจี้ทองๆมองๆโหทองๆมองๆโหปုံสันမျိုးปอกไปโหยังเย็บปุ๋ยเลยไม่ป่าวป่ะเนาะตัวเนี่ยลงอ่ะไม่ไปအခုဆရာတင်ကြရရအများကြီးပဲအများကြီးပဲဆိုတာဒါစကားဖြစ်ပြောမဟုတ်တော်တော်များတာအခုကအလုပ်လဲအရင်တိတိကျကျလုပ်တယ်ပြီးတော့ကြကြီးကြောင်လုံးဝမရှိဘူးတစ်ခါကအရင်ကြကြီးကြောင်ကြာတယ်မှာပါတယ်အခုကကျတော့လုံးဝအရင်ဟိုအကောလုံးနဲ့လိုင်ယောကြီးထွေစာနဲ့ဟိုမှာတကယ်ကိုစေတနာအပြည့်ရှိတယ်ပရာဟိတဘိုင်းမှာဆိုလဲထက်ဆိုလို့ရှိရင်အရင်အကြာအခုတော့ပြောတယ်ထက်ခေါ်ပါဆိုပြီးတော့မှပြောရတယ်မယ်ထက်တော့မလုံးနိုင်တဲ့အရာတွေတော့အခုကလုံးနိုင်တယ်ဆိုတော့လေပြောတရုတ်ဆောင်ပိုင်းမှာဆိုလဲတရုတ်ဆောင်ပိုင်းလိုက်ဆက်ဆီနီယာမှာတကယ်ဆီနီယာပိုင်းကြာဆိုတော့အဲတရုတ်ဆောင်ရဲ့ပိုင်းမှာလဲအရင်လဲရင်ကုန်လဲကြောက်လဲကြောက်တယ်ဒါမဲ့လို့အကူကလဲတော်တော်လေးကိုအလိုက်အရင်ရင်းနှီးရဲဆိုတော့လေအဆင်ပြေရဲလေးလာကြရဲ့အများကြီးပဲဟုတ်